တက်တက်လာခြင်းတော့ဦးနေဆန်လည်းမမှတ်မိဘူးမမှတ်မိဘူးဆိုတော့ဦးနေဆန်ကတိတ်မှတ်ညာမသိမကောင်းအဲကြာပြီထင်တယ်အဲ့ဒီသူကတော့မှဦးနေဆန်မျိုးသမီးကဟာတိတာပေါ့ဆိုပြီးပြောဟေးဘာလို့လဲပေါ့နော်အိမ်မနေဘူးလေဟာဟုတ်လို့လားပေါ့ဟုတ်လားအဲ့နဲ့သူကပြောပြတာဦးနေဆန်တို့မရှိတော့ခီးရဟိုခီးခဏထွက်တော့ခီးရအပြန်ပြန်ရောက်မဲ့နေ့မှာပဲလစ်သွားတာအကျော်ဝယ်ခိုင်းတာကိုအကျော်ဟိုအကျော်မွေတက်ဘူးပေါ့မောင်ဦးနေဆန်တို့ကမြေတားညောဈေးရှိမှနေတာဈေးအိမ်ရှိထွက်လိုက်တာနဲ့ဘသူမေမေအကျော်ဆိုင်သိတယ်အဲ့တော့မွေတက်ဘူးလို့ပြောတော့ဦးနေဆန်ဟိုဟိုရောက်ခမလည်းသူကအဲ့တော့ဒီရလေးတော့မွေတက်ဘူးရအောင်ဝယ်ခဲ့ပေါ့သူလက်သက်တော်တော်ကြီးနေပဲဟိုအဲရအောင်ဝယ်ခဲ့မရပြန်မလာနဲ့ဆိုလူကြီးလို့လူကြီးစကားပြောလိုက်တာပေါ့အဲ့ဒါကိုပြန်မလာတော့လက်သွားဆိုတော့ဦးနေဆန်တို့ကအဲ့ဒီအချိန်မှာပြန်လာတဲ့လမ်းပေါ်မှာပဲရှိသေးတယ်အဲ့လက်သွားတော့ဖုံးဆက်ပြီဆိုတော့ဖုံးဆက်တော့ဦးနေဆန်တို့ကလည်းသူ့ခေါ်ပြီးတဲ့ပွဲသားတွေရှိပြန်ဆက်ရတာပေါ့ဟာလိုလိုဖြစ်နေဘူးလို့လို့မလဲလားပွဲသားတွေကလည်းအာဟလာပေါ့အဲ့လိုဆက်ပြီးတော့သူကလစ်သွားတော့သူ့ခေါ်ပြီးတဲ့ပွဲသားရှိမသွားပဲနဲ့နောက်တစ်ယောက်ရှိသွားတယ်နောက်တစ်ယောက်ရှိသွားပြီးတော့နောက်တစ်ယောက်စီကနေပြီးတော့မှသူ့ပွဲသားစီပြန်ရောက်တယ်ပြန်ရောက်တော့အမေးရတာပေါ့ဒီဒီလိုမျိုးအဲ့တုန်းကဦးနေဆန်အဖေဖုံးကြီးလည်းရှိတယ်အာဒီလိုသက်ကြီးရဲ့ဟို90ကျော်ပြီဦးနေဆန်အဖေဖုံးကြီးကလည်းအာသက်ကြီးရဲ့လူကြီးတွေကိုအိမ်မှာဒီလိုမျိုးပြစ်သွားတာဘလို့ဘာမကောင်းဘူးပေါ့နော်အဲအဲ့လိုကိုဘာဖြစ်လို့လဲပေါ့ဆိုတော့အဲ့လိုအကျော်မရရင်ပြန်မလာနဲ့လို့ပြောလို့ပြန်မလာတော့တာဟာတဲ့ဟိုအဲ့လိုပြောကဲအားဆိုလဲထားပေါ့ပြန်ညင်တယ်ဆိုလဲပြန်အားဆိုငါတို့ဝယ်သားကပြန်ပေးပေါ့အဲဝယ်သားကပြန်ပေးမယ်ပေါ့အာရက်တွက်ခပေးရမယ်ဟာငါလာကနဲ့ခေါ်တာလာလာစာပဲပေးမှာပေါ့တလားပြင်ဘာလို့နေစားခေါ်တာမှမဟုတ်တာလို့ခေါ်ညိုဆိုတဲ့တော်ကြီးနဲ့သမားများတော့အာနောက်တော့လည်းပေးလိုက်ပါတယ်ရှင်ရှင်နဲ့ဦးဦးနေဆန်တို့ပွဲကလည်းပြန်ရတာပေါ့အဲဆိုသူကဒီဦးနေဆန်တို့ဈေးရှိမှနေပြီးတော့ဒီအကျော်ကိုမဝဲတတ်ဘူးလို့ပြောတဲ့စကားကိုလည်းဦးနေဆန်မကြိုက်ဘူးလေဒီအသက်ရွယ်နဲ့ဆိုတာလည်းဒါမဖြစ်နိုင်ဘူးသူမလုပ်ပေးခြင်းလို့ဆိုတာလူစကားမျိုးပြောတာပြီးတော့ဟိုမေကျော်မရရင်ပြန်မလာနဲ့လို့ပြောတဲ့လူကြီးစကားကိုလည်းသူကအဲ့ဒီစကားတိုင်းကောက်ပြီးတော့တကယ်ပြန်မလာတော့လစ်သွားရဆိုတော့ဘာဖြစ်တာလဲပေါ့နော်ဟိုဒါကလည်းပုံမှန်များဟုတ်မှဟုတ်ရဲ့လားပေါ့အဲ့တော့ဦးနေဆန်မိမပြောမှာဦးနေဆန်အဲ့ဥစ္စာကြီးပြန်မှတ်မိတာကခေရင်အချိန်ကလည်းတစ်နှစ်လောက်ဖြစ်သွားပြီဆိုတော့တစ်နှစ်ကျော်သွားပြီထင်တယ်ဖူအကုန်လုံးပြိတ္တတွေတော်တော်များများမြင်နေတဲ့အမြင်လည်းသမီးတို့သိတာပဲဟုတ်မလားဒီလိုပြိတ္တတွေကတော့ဒီလိုမြင်နေကြပြီဆိုလို့ရှိရင်ဦးနေဆန်တို့ကဘယ်လိုပြောမလဲအခုဒီအဲ့ဒီမျိုးသမီးတွေလည်းလင်းကားရဲ့လောက်အိမ်မှာလာလို့ပြတဲ့တခုကြုံမှုထားဆိုတော့ဒီမျိုးသမီးကောင်းတယ်မကောင်းဘူးဆိုတာဦးနေဆန်တို့စိတ်ထဲမှာဆုံးဖြတ်လို့ရနေပြီလေသူအသက်40လို့သူပြောတာအဲတုန်းကလည်းသူဦးနေဆန်လည်းမသိဘူးဟိုဒီလိုအသက်ပြန်မိမတယောက်ကဒီ4ရက်လောက်ကိုဒီဖိုးကြီးဖိုင်းကြီးကိုထားခဲ့ပြီးတော့ထွက်ပြေးတယ်ဆိုတာမျိုးကတော့နောက်ပြီးတော့အဲ့လိုမျိုးလှုပ်ဖို့မပြောနဲ့လေကိုသီးရအနေနဲ့ကိုသီးရဆိုတာဟိုနည်းနည်းနှောနှောမှမဟုတ်တာဘလို့မှစဉ်းစားလို့မရဘူးအဲ့လိုကိစ္စကြီးဒါဦးနေဆန်ထင်တာလုံးဝမဖြစ်နိုင်ဘူးလို့ထင်နေတာနောက်ပြီးတော့လွတ်လွတ်လပ်လပ်လည်းမဟုတ်ဘူးတော်ကိုသီးဟာဦးနေဆန်တို့ဟိုအရင်ရိုက်ဘူးတာပဲဘာမှနာမည်ပြမရှိဘူးသူရှုပ်ချင်ရှုပ်ရရအများကြီးဖွင့်မလားဒါကိုသီးဟာအကြောင်းလဲဒီအကူတို့နုပညာလောကမှာမင်းကြည့်ဟိုတော်တော်ကိုဖြောင်းဖြောင်းမှန်မှန်နေတဲ့ရိုက်တဲ့အလုပ်လုပ်တတ်တဲ့ဒီနုပညာရှင်တယောက်လူကြီးတယောက်လို့တော့ပြောလို့ရတယ်ဒါလူကြီးပဲကိုတို့အနုပညာလောကမှာဒါ तू อ่ะ तू စကားနယ်သွားလဲ तू စကားကိုရူကနားထောင်ရတာပဲဒါကိုရူရဲ့လူကြီးတယောက်လို့တော့ပြောလို့ရတဲ့အဆင့်လို့မှဦးနေဆန်တော့မထင်ဘူးမဖြစ်နိုင်ဘူးကိုသီးရရဲ့ပြိဿကဦးနေဆန်တို့လည်းကိုသီးရရဲ့ပြိဿပဲလေဒါဦးနေဆန်တို့ကတော့တက်နိုင်ဆုံးဝိုင်းရမှာပဲတက်နိုင်ဆုံးဝိုင်းရမှာပဲ तू ကိုသီးရရဲ့ပြိဿကလည်းဦးနေဆန်တို့ထက်မလျှော့တဲ့စိတ်တွေမလျော့တဲ့စိတ်တွေရှိမှာပဲဝိုင်းရမှာပဲဟုတ်လားမလား